ဘောလုံးအားကစားတွေကိုနုပညာမြောက်စွာနဲ့ဖန်တီးတင်ဆက်ကြတာမျိုးတွေနဲ့လောကကိုအလှဆင်တတ်သူတွေအမှန်တကယ်ရှိကြပါတယ်။ရင်သားရှုမောပွဲရအရင်တွေနဲ့ကောင်းကင်ကြီးမှာငှက်ကလေးတစ်ကောင်ပေါ်ပါလွတ်လပ်စွာပြန်တတ်နေပြီလား။ကစားတတ်ကြတဲ့ကစားမတွေကတော့ကျွန်တော်တို့မြင်တွေ့နေကြကမ္ဘာမှာသိပြီးများများဆဆမရှိလာပါဘူး။သူတို့လေးတွေရဲ့ဘောလုံးစားနေပုံကိုကြည့်ရတာဟာငွေကြဲပွင့်နဲ့လင်းနဲ့ညမှာကြည်ခွင့်ရတဲ့ဂိမ်းဒီမောင်နှံရဲ့ကကွက်တေးလို့တကယ့်ဆွဲဆောင်မှုအပြည့်နဲ့သူတို့ရဲ့မျက်ခင်းစိမ်းပေါ်ကခြေလမ်းလေးတွေကိုမြင်နေရတဲ့ခိုက်တန့်ဟာသူတို့သမီးရဲ့ပြုံးရွှင်နေတဲ့မျက်နှာပေါ်ကမြင်သူရင်ကိုဆွဲငင်နေတဲ့တရက်ကလေးလိုရင်မှုစရာပြည့်နေသူတို့တွေကွင်းထဲကိုဝင်လာပြီဆိုတဲ့အချိန်တွေတိုင်းငါတို့ရဲ့နှလုံးခုန်တန်တွေဟာ drum တီးထားသလိုဘလောင်စူသောတန်စင်တွေအပြည့်နေအဲ့ဒီလိုအဖြစ်အပျက်တွေဟာအမတ်တရားတွေဖြစ်အတိတ်မှာကြံနေခဲ့ပြီးတိုက်ဆိုင်မှုတွေရှိလာတဲ့ချိန်တိုင်းမှာအဲ့ဒီဖြူစင်လေသောအတိတ်ကိုတန်တန်တတပြန်ငဲ့ကြည့်ရင်ဘဝကနှမျောတတခြင်းတွေအပြည့်နဲ့ပြုံးယုံကလေးသာပြုံးနေနိုင်ခဲ့ပါတယ်